Hello အားလုံးမင်္ဂလာပါဒီနေ့ကျွန်တော်လွယ်ကူရိုးရှင်းဆုံးတဲ့ဒီပုံလေးကိုရေးပြမယ်ပေါ့နော်ကျွန်တော်ပြထားတဲ့ပုံလေးအတိုင်းပဲစပြီးမယ်ဘယ်ပုံကိုစရေးရမလဲဆိုကျွန်တော်အလဲစန္ဒာဖြစ်တဲ့အိုးအရှိဆုံးမြင်းကိုကျွန်တော်စရေးရမှာဖြစ်ပါတယ်ဒီအိုးအရှိဆုံးမြင်းမှာစရေးတဲ့အခါမှာကျွန်တော်ဒီကားတော့ဒီအိုးတွေကိုပေါ့နော်တစ်ခုနဲ့တစ်ခုနဲ့ချင်းချိန်ပြီးရောတိုင်းတာသွားမှာဖြစ်ပါတယ်အဲ့တော့အလဲကောင်ဖြစ်တဲ့အိုးလေးကိုရေးမယ်ပြီးတော့အခုဒီပုံရဲ့ညာဘက်ချင်းပေါ့နော်အဲဒီဘက်ကအားလေးကိုစာရေးမယ်အိုးရီရဲ့အထူးခြားချက်တစ်ခုကအောက်ခြေမြင်းနေမတူကြဘူးเนาะတူနေတယ်ဆိုရင်ပုံလေးကမားသွားနိုင်တယ်ပေါ့နော်အရှိနဲ့နောက်နဲ့ဖြစ်ပေါ်လာဖို့အတွက်အောက်ခြေမြင်းလေးရနည်းနည်းလေး adjust လုပ်ပေးရပါတယ် adjust လုပ်ရတယ်ဆိုတော့ကျွန်တော်နည်းနည်းလေးအကျိုးဆုပ်လေးလုပ်ပေးရပါတယ်ပေါ့နော်အဲဆိုရင်အခုကျွန်တော်ရေးတဲ့အိုးလေးရဆိုရင်ခဏဒီအလဲစန္ဒာမှာရေးထားတဲ့အိုးလေးတွေနည်းနည်းလေးရှေ့ရောက်နေတာကိုတွေ့ရမှာဖြစ်ပါတယ်เนาะအဲဒီဘက်ကအိုးလေးရတယ်အခုကျွန်တော်ဒီညာဘက်ကရေးထားတဲ့အိုးလေးတွေနည်းနည်းလေးရှေ့ရောက်နေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အိုးရေပုံရင်းနေလေးရတော့ကျွန်တော်ဒီ channel မှာတင်ပေးသားပေးသားဖြစ်တဲ့အတွက်ဒီအသေးစိတ်တော့ကျွန်တော်မပြောတော့ဘူးပေါ့နော်အိုးရေတဲ့အခါတခုနဲ့တခုနဲ့တိုင်းတာပြီးရေးရမယ်အဲ့တော့ကျွန်တော်ဘယ်ဘက်အိုးကညာဘက်အိုးထက်နည်းနည်းလေးပိုပြီးတော့သေးတယ်အဲ့ဒါခုနောက်ဆုံးရေးမဲ့စဝိုင်းအိုးလေးကတော့ကျွန်တော်တို့ဒီအသေးဆုံးဖြစ်ပါတယ်ဒီအခုကျွန်တော်ရေးတဲ့ရေဆွဲနည်းကတော့ overlap ပေါ့နော် overlap ဆိုတာကကျွန်တော်ဒီအိုးတွေကိုတခုနဲ့တခုနဲ့ဖုံးအုပ်နေကွဲသွားသွားကွဲပြောက်မြင်းနေပေါ့နော်ကွဲသွားသွားမြင်းနေကိုကျွန်တော်တို့ဟိုမြင်တွေ့ရမှာဖြစ်ပါတယ်ဒါတော့ပကြီးဆရာတယောက်အနေနဲ့ကျွန်တော်မြင်တွေ့တာပေါ့နော်တကယ်တော့ဒီအရာတွေကမမြင်ရတော့ဘူးတကယ်မျက်စိနဲ့မြင်ရင်တော့မမြင်ရဘူးဒါပေမဲ့ကိုကပုံဆွဲတဲ့လူတယောက်အနေနဲ့အခြေခံကြော်ရိုးတွေကိုကျွန်တော်ကနားလည်ထားမှပုံတစ်ပုံကိုဆွဲရတာအဆင်ပြေပါတယ်ဒီလိုအခြေအနေမျိုးမှဆိုရင်တော့ကျွန်တော်တို့ပုံဆွဲတဲ့ခါမှာဒီကျွန်တော် perspective အနေနဲ့ရေးနေမယ်ဆိုရင်အချိန်ကြာတာပဲရှိတယ်ရေးရတယ်ခက်တယ်ဆိုတော့ကျွန်တော်တို့အမြင်နဲ့ကောက်ရတာဖြစ်ပါတယ်တိုးချင်းကိုကျွန်တော်တို့ဒီကြီးကြီးကျယ်လိုချင်တယ်ဆိုရင်တော့ perspective မြင်နေတဲ့အသုံးချပြီးတော့ရေးလို့ရတယ်ပေါ့နော်အရှိရမှာကျွန်တော်ဒီ perspective တွေကိုအသုံးချပြီးတော့ရေးတဲ့နေကိုကျွန်တော်တင်ခဲ့ပြီအဲ့တော့ဒီ shading စထည့်မယ်ပေါ့နော်ကျွန်တော်စထည့်တဲ့ခဲတံကတော့ကျွန်တော်ဒီ 2B pencil လေးဖြစ်ပါတယ်နော် 2B pencil လေးနဲ့ထည့်တဲ့ခါမှာထည့်ပုံထည့်နေ shading ထည့်ပုံထည့်နေဒီကညညာနေဖို့အတွက်ဆိုရင်ဖြည်းဖြည်းနဲ့မမနဲ့တုံးလေးကိုစထည့်ရမှာနော်ဒီလိုထည့်ပုံထည့်နေတွေပြီးသွားရင်တော့ကျွန်တော်အခုကျွန်တော်မြန်လိုက်ပြီးမြန်လိုက်ပြီးတော့ကျွန်တော်ဒီအရေးရှိမဲ့နေရာလေးတွေကိုအကုန်လုံးကျွန်တော် shading ပါပါလေးကျွန်တော်တို့ထည့်ထားတယ်ဒီနေ့မှာတော့ကျွန်တော်တို့ဒီ blender ရောစုပ်တံရောအသုံးပြုပြီးရေးမယ်နော် blender ကတော့ခက်ပြော့ပြော့ blender လေးနဲ့လက်ကိုဖောဖွားလေးယူပြီးအရင်ရင်ဖိစရာမလိုဘူး pressure ပေါ့ပေါ့လေးနဲ့ကျွန်တော်တို့ဒီ shading လေးတွေကိုနေရာသတ်မှတ်ထားလိုက်မယ်ပေါ့နော်ဒါအကုန်အပီးထည့်သေးရမှာပေါ့နော် shading ထည့်တဲ့အခါမှာဒီထားရမယ့်ချက်ကအပီးမရေးနိုင်နဲ့ပေါ့နော်အပီးမရေးနိုင်နဲ့ဒီဝန်တုံးနဲ့ဒီမှာရှိရတုံးနဲ့မှာက7ဆိုရင်ကျွန်တော်တို့က4 5လောက်ပဲတင်ထားပြီးတော့ shading လေးကိုနေရာချထားပြီးဒီအချက်အလက်ကြီးလိုအပ်မှာကျွန်တော်တို့ထက်တင်လို့ရပါတယ်။တုံးအမဲတင်နေဆိုတော့ရရင်ခက်နေတာမဟုတ်ဘူး။တင်ဖို့ကလည်းလွယ်လွယ်ကူနဲ့တင်သွားလို့ရတယ်ပေါ့နော်။ပြီးတော့အခုကျွန်တော်အလင်းရှိမဲ့နေရာလေးကိုကျွန်တော်တို့ထည့်ထားတယ်။ပြီးတော့ဒီဘက်ကဒီ background ပေါ့နော် background ကိုလည်းဒီ shading ကို 2B pencil နဲ့ထည့်ထားတယ်။ဒါကလည်းကျွန်တော်တို့ယာယီပဲထည့်ထားပေါ့။သူ့ရဲ့တုံးလေးပဲအပြည့်မရောက်သေးဘူး။ကျွန်တော်တို့ဒီပုံလေးကိုပုံတစ်ခုကိုပေါ်လာဖို့အတွက်ပဲကျွန်တော်တို့ထည့်ထားတဲ့သဘောမျိုးလေးဖြစ်ပါတယ်နော်။အဲ့တော့ဒီ blender ရေးတဲ့အချိန်မှာ blender ကအောက်ကကျွန်တော်တို့တုံးအမဲရေးတာကွက်သွားတဲ့နေရာတွေကိုချက်မရေးဘဲနဲ့တခြားနေရာလေးတွေကိုလိုက်ပြီးတော့ဖြည့်တဲ့ပုံစံလေးရေးပြရမှာဒါကကျွန်တော်တုံးရေးတဲ့သင်ခန်းစာမှာသင်ခဲ့ပြီးဖြစ်တဲ့အတွက်ဒီမှာတော့ကျွန်တော်တို့မပြောတော့ဘူးပေါ့နော်အဲ့တော့ဒီ blender လေးနဲ့ရေးရချင်မှလည်းအရင်ကြီးဖြည့်ပြီးတော့လက်ကိုမရေးပါနဲ့ blender ကလည်းခက်ဖို့ပေါ်လေးပဲတုံးရတာဖြစ်ပါတယ်လက်ကိုဖော့ပေါ်လေးတွေထားပြီးတော့အသုံးပြုပေးပါနော်ဒါဒီမှာဆိုရင်ကျွန်တော်တို့ခုနပုံအုပ်တဲ့မြင်းနေရာတကယ်တကယ်မှဆိုကျွန်တော်တို့မမြင်ရတာဖြစ်တဲ့အတွက်မြင်းနေကိုကျွန်တော်တို့ဝါလုပ်လိုက်ပါပြီပြန်ပြက်လိုက်ပါပြီနော်မူနိုအီရေဇာကကျွန်တော်တို့ဈေးကြည့်ပါတယ်တချို့အေရီယာကျဲတဲ့နေရာတွေဆိုတော့ရိုးခက်ပြက်နဲ့ဖြစ်လိုက်တာအကောင်းဆုံးပဲမူနိုအီရေဇာကိုခဏခဏသုံးမယ်ဆိုရင်ဒီမလိုအပ်တဲ့နေရာတွေမှာကုံသွားတတ်တယ်ပေါ့နော်အသေးစိတ်လေးတွေအသေးလေးတွေဖြတ်မယ်နေရာလောက်ကိုပဲကျွန်တော်မူနိုအီရေဇာကိုအသုံးပြုစေချင်ပါတယ်အဲမိတ်ဆွေကတော့ဒီကျွန်တော်တို့ပကြီးဆွဲလူတွေတော်တော်များများကတော့ဒီငွေကြေးနဲ့ပတ်သက်ပြီးတော့အကန့်အသတ်ရှိရဆိုတော့ဒီမူနိုအီရေဇာလေးကိုကျွန်တော်သုံးတဲ့အချိန်မှာဟိုကျွန်တော်တို့လိုအပ်တဲ့နေရာလောက်ပဲသုံးပြီးတော့အေရီယာကျဲတဲ့နေရာတွေဆိုရိုးခက်ပြက်ဖြစ်နေဖြတ်တတ်တာတော့ဒီထားပြီးတော့ပြုလုပ်ပေးပါဘောနော်ဟိုရဲ့မလို့လိုက်အဖယ်နဲ့ပစ္စည်းတွေပို့ကုန်တတ်ပါတယ်အဲ့တော့ဒီဘက်သုံးအိုးမှာဆိုရင်ကျွန်တော်အခုရေးနေတဲ့အိုးကပို့ပြီးတော့ရင့်နေဘောနော်အထိတ်ကကျွန်တော်တို့အိုးအလုံးလေးရတော့အရင်ဆုံးပဲဒါကဒုတိယအရင်ဆုံးနေရာဖြစ်ပါတယ်အဲ့အရင်ဆုံးနေရာကိုရဖို့အတွက်ကျွန်တော်ဒီ background လေးတွေတုံးလေးတွေကိုကျွန်တော်တို့တင်ထားပေးရတယ်ဘောနော်တုံးရေးတဲ့အချိန်မှာလည်း online လေးကိုပျောက်မသွားအောင် use site ပေးပါနော်အဲ့တော့ကျွန်တော်တို့ဒီပုံရေးတော့ကျွန်တော်အရင်စဉ်းစားမိရပါဘောနော်ဟိုဒီကဲချင်းနဲ့ရေးမှာပုံတက်တာမဟုတ်ပါဘူးကျွန်တော်တို့ဒီတုံးနဲ့ blender နဲ့ဖြန့်သွားရင်လည်းပုံရေးဆွဲတယ်ပါလေအခြေခံပုံစံနီးစနစ်ကိုပဲကျွန်တော်တို့သိဖို့လိုအပ်တာပေါ့နော်ပုံစံနီးနီးစနစ်သိပြီဆိုရင်မှလည်းပဲရေးရေးအဆင်ပြေအောင်ကျွန်တော်တို့ရေးလို့ရတယ်ခုတော့ကျွန်တော်တို့ blend ပြီးသွားပြီဆိုရင်တော့ကဲနဲ့
ကျွန်တော်လိုက်တင်ပေးရပါတော့ခဲတဲ့တင်တဲ့အခါမှာလည်းဖြစ်နိုင်ရင်တော့အရင်ကြီးဖြီးပြီးတော့မရေးပါနဲ့ဘယ်နေရာမဆိုပေါ့ပုံမပြီးမချင်းခဲတံကိုဖြီးမရေးဘူးကျွန်တော်ကအကြံဉာဏ်ပြုပါတယ်လက်ကိုဖောက်ပါလေးပဲထားပြီးတော့လိုအပ်တဲ့နေရာလေးကိုကျွန်တော်တို့တုံးတရမှာဖြစ်ပါတယ်အကုန်လုံးကိုအခုကျွန်တော်ရေးနေကြတာတော့ကျွန်တော်ဒီ 2B pencil ကိုပဲအသုံးပြုပြီးတော့ရေးနေတယ်ပေါ့နော်အခုရေးတာတုံးလည်းပဲအဆင်မဟုတ်သေးဘူးကျွန်တော်တို့ဒီတုံးလေးတွေဖြည့်ပြီးတော့ဒီနေရာလေးတွေသူ့နေနဲ့သူရောက်ပြီဆိုရင်ကျွန်တော်တို့လိုအပ်တဲ့တုံးလေးတွေကိုလိုက်ပြီးရောဆက်ပြီးတော့ကျွန်တော်တို့ရေးသွားမှာပေါ့နော်အဲ့တော့ဒီကျွန်တော်တို့ဒီအိုးအလုံးလေးကိုရေးတဲ့အချိန်မှာလဲဆက်ဝိုင်းအလုံးလေးကျွန်တော်ရှင်းမှာတင်ပြခဲ့သလိုပဲဆက်ဝိုင်းအလုံးလေးကိုဖြည့်ပြီးရောရေးဆွဲရသလိုသဘောထားပြီးတော့ကျွန်တော်တို့အိုးလေးကိုတုံးချပေးပါနော်အဲ့မှာအိုးကအခုကျွန်တော်တို့၄မျိုးပေါ့ရှိရဖြစ်တဲ့အတွက်တူနဲ့တူနဲ့ထိသက်တဲ့နည်းမြေလေးမှသတိထားပြီးရောတုံးလေပဲလေးတွေကိုခွဲပေးလိုက်ခြင်းဖြင့်ကျွန်တော်ပုံလေးကပူပြီးကြွားရလိမ့်မယ်နော်ပြီးကြတော့ဒီအိုးတွေအကုန်လုံးကလုံးဝင်းတဲ့သဘောဖြစ်တဲ့အတွက်ရေးတဲ့အချိန်မှာတော်တော်လေးသတိယူဆရပါတယ်ဘာလို့လဲဆိုတော့ဒီလုံးဝင်းတွေကဖြစ်တဲ့တပတ်အရေးတွေအလင်းတွေကပြည့်ပြည့်တသားကြီးမကြောက်ဘူးတပြည့်ပြည့်နဲ့လင်းသွားတယ်ဆင်းရဲမောင့်သွားရဆိုတော့ကျွန်တော်မျိုးလေးရှိရပါတော့အဲ့ဒါလေးကိုသတိထားပြီးရောကျွန်တော်တို့ရေးရမယ်နော်ကိုရတော့ကျွန်တော်ဒီ background color လေးတွေကိုကျွန်တော်အကုန်လုံးလိုက်ပြီးတော့ဖြည့်နေတယ်ပေါ့နော်ဆိုရင်ဒီ O တွေကြီးပဲကျွန်တော်တို့ရင်းကြီးလို့မဖြစ်ဘူးဒီ O ရဲ့အောက်ကကျတဲ့အရေးတွေကိုလည်း 2B pencil လေးနဲ့ကိုလိုတလို့ပေါ့နော်ပုံလေးတွေကို shading လေး lighting လေးဖြစ်အောင်ကျွန်တော်ထည့်ထားပေးတယ်ဒီကောင်ကတော့အရေးကတော့ O လေးတွေကကျွန်တော်တို့ဖြစ်ကောင်းဖြစ်နေတာကတော့အဖြူလေးတွေဖြစ်နေပါလေနောက်ကဒီ O အကြီးနဲ့ O ပထမဒီဘက်က O အကြီးနှစ်ခုကတော့ဒီနဲ့လင်းနေပေါ့နော်ဒီဘက် O ကတော့အယောင်ရှိတဲ့ပုံစံမျိုးဖြစ်ပြီးတော့ထိပ်က O ကတော့ကျွန်တော်တို့စစ်စီ O ပုံစံမျိုးဖြစ်ပါတယ်နော်အဲ့တော့သူရဲ့ကျွန်တော်တို့ဒီရှိရမဲ့အလိတ်အရိတ်တွေအလင်းလေးတွေကိုကျွန်တော်တို့ဒီ shadow လေးပေါ့နော်အိုးရဲ့ကြားရဲ့ shadow လေးတွေကိုကျွန်တော်တို့အကုန်လုံးလိုက်ချေပါပြီ။เนาะဒီရေးတဲ့ပကြီးဆရာကတော့ကျွန်တော်ဒီ Pinterest ကကျွန်တော်ရှာထားတဲ့အိုးလေးဖြစ်တဲ့အတွက်ဒီရေးပကြီးဆရာလည်းတကယ်ကိုတော်တယ်ပေါ့နော်။တကယ်ကိုဒါသူတို့စီစင်းနဲ့ရေးထားတာပါ။ဒါအားလုံးကိုနားလည်အောင်ပြန်ရေးပြရကျွန်တော်ကတော့ခဲတယ်နဲ့ရေးပြရเนาะ။ Bear Median ကိုပဲတုံးတော့ဟိုရေးလို့ရတယ်ဆိုတာကိုမိတ်ဆွေတို့ကိုသိစေချင်လို့အတွက်ဖြစ်ပါတယ်။စီစီနဲ့ရေးတဲ့ပုံတူကိုကျွန်တော်တို့ခဲနဲ့ရေးမယ်ဆိုရင်တော့စီစီလောက်တော့မကောင်းနိုင်ဘူးဒါပေမဲ့သူ့အနေနဲ့သူ effect ကတော့ထွက်တယ်ပေါ့နော်အဲ့တော့ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ O လေးကလုံးဝင်းတဲ့သဘောဖြစ်တဲ့အတွက်ဒီတစ်ခါမှတော့ကျွန်တော်တို့ blender ကိုအရင်ကြီးမတုံတော့ဘူးဒီခဲတွေကိုပဲတင်သွားတယ်တင်တဲ့ခဲအလီကတော့ကျွန်တော်တို့ 4B pencil ကိုအသုံးပြုပြီးတော့တင်နေတာဖြစ်ပါတယ်နော်အဲ့တော့တစ်ခုနဲ့တစ်ခုနဲ့ကူးတဲ့ထိသက်တဲ့နယ်လေးတွေမှာကျွန်တော်တို့တုံးလေးတွေကိုမတိမတားလေးခွဲပြရပါတယ်အဲ့ဒါမှပို့ပြီးတော့ကြွတာပေါ့နော်အဲ့တော့ဒီခုနဲ့ဒီခုနဲ့ပြည့်ရောနေတဲ့အတွက်စုတ်တန်တဲ့ blender နဲ့မတူပါဘူးစုတ်တန်ကတော့ကျွန်တော်စုတ်တန်တဲ့ blend နဲ့ effect နဲ့ blender နဲ့ blend နဲ့ effect ကမတူပါဘူး blender နဲ့ blend နဲ့ effect ကတော့နည်းနည်းလေးပြားပြီးစုတ်တန်ကတော့ညင်ညာပြီးပော့ချောသွားတဲ့သဘောမျိုးလေးရှိရတဲ့အတွက်ဒီစုတ်တန်လေးကိုသုံးပါပါတယ်ကျွန်တော်တို့နေရစီစုတ်တန်ကတော့နွားနာမွေးစုတ်တန်ဒါမှမဟုတ်ကျွန်တော်တို့ရုံမွေးစုတ်တန်ကိုလည်းအသုံးပြုပြီးတော့ခြေလို့ရပါတယ်နော်ပုံပုံရေးတဲ့အချိန်မှာပုံကြီးပဲရေးလို့မရပါဘူးသူရဲ့ base ရဲ့ background လေးတွေကိုလည်းစာဆုံးကျွန်တော်တို့လိုက်လို့ရပါတယ်เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ reflection reflection ဆိုတာအလင်းပြန်တာပေါ့နော်အရာဝတ္ထုတွေကအလင်းပြန်တာဖြစ်တဲ့အတွက်အခုကျွန်တော်ရေးတဲ့အချင်လေးရတော့နည်းနည်းလေးမောင်ပြီးရောဝက်ကလေးနည်းနည်းလေးမသိမသာလင်းတယ်ပေါ့နော်အဲတနန်းသားတွေမှားရကြတဲ့အခါကတော့ဒီအလင်းလေးမှာကျွန်တော်တို့ကဒီအရင်ကြီးလင်းလိုက်တဲ့ကွာဒီကျွန်တော်တို့ဒီအိုးမှာအလင်းတိုက်ရိုက်ကြနေတဲ့ဟာနဲ့မတူတော့ဘဲနဲ့အရင်ကြီးအိုးကြီးကလင်းသွားတဲ့တယ်ပေါ့နော်အဲ့တော့အလင်းပြန်တဲ့အကြောင်းကကျွန်တော်တို့ဒီပုံမှန်အလင်းတိုက်ရိုက်ကြနေတဲ့အကြောင်းနဲ့တော့မတူနိုင်ဘူးနော်ဟုတ်ပြီဒါပြီးရင်ကျွန်တော်တို့ဒီမှာအိုးလေးကိုအောက်ကအိုးလေးကိုပဲကျွန်တော်တို့ဒီတုံးလေးဆက်ထည့်ပေါ့နော်ဒီအိုးလေးကတော့ဒီနေ့မဲတဲ့အတွက် 4B pencil လေးကိုအသုံးပြုပြီးတော့ cut tint tint လေးစပြီးရေးပါတယ် cut tint tint လေးဆိုရင်အရင်ကတော့မဖြစ်သေးဘူးတုံးကိုကျင်တဲ့ပုံစံမျိုးပဲအသုံးပြုပါတယ်ပြီးကြတော့ဒီနေရာမှာကျတော့ကျွန်တော် blender မသုံးတော့ဘဲနဲ့စုပ်တယ်လေးနဲ့လိုက်ပြီးတော့အိုးလေးကိုမုံလိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ခဲပြက်လေးနဲ့ဒီအလင်းလေးတွေဖောက်ပေးရတယ်ပေါ့နော်တခုနဲ့တခုနဲ့ဒီအိုးရဲ့ဒီကျွန်တော်ဒီပုံရဲ့အဓိကအားသာချက်ကတော့အိုးအဖြူတွေဖြစ်တယ်ပြီးတော့တခုနဲ့တခုနဲ့ထိစက်တဲ့နေရာလေးတွေမှာကျွန်တော်တို့ကသတိထားပြီးတော့ကျွန်တော်တို့ဒီတုံးလေးတွေကိုကျွန်တော်မရောအောင်စီစဉ်ရတာဖြစ်ပါတယ်เนาะအခုဆိုရင်ကျွန်တော် 4B pencil လေးကိုပဲသုံးပြုပြီးတော့ဒီရှင်းတဲ့နေရာလေးတွေကိုလိုက်ပြီးတော့တို့ပါတယ်เนาะအခြေခံလေးပြီးတော့ကျွန်တော်တို့စတင်မဲ့လူတွေအတွက်ကလည်းကျွန်တော်ရဲ့ဒီအခြေခံ class တွေရှိပါတယ်အဲ့မှာဝင်ရောက် join လို့ရပါတယ်ဒါမှမဟုတ်လေကျွန်တော် YouTube channel မှာပဲကျွန်တော်အခြေခံသင်ခန်းစာတွေတော့ရှောက်တင်ပေးထားတဲ့အတွက် channel မှာဝင်ကြည့်ပြီးတော့အေးစေးစေးလေးလေ့လာလို့ရတယ်ပေါ့နော်အခုဆိုရင်တော့ကျွန်တော်ဒီ final teaching ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ night 8B လေးနဲ့ကျွန်တော်တို့ဒီ O ရဲ့ဒီတဏ္ဍလေးတွေကိုလိုက်ပြီးတော့ပေါ်အောင်ရေးရတာဖြစ်ပါတယ်အဲ့တော့ 8B လေးနဲ့ရေးတဲ့ခါမှာလည်းအရင်ကြီးမဖြစ်ဘဲနဲ့ cut pop pop လေးနဲ့ကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်နော်လက်ကိုအဖြစ်အဖို့အလျှော်လေးကိုအသုံးပြုပြီးရေးပေးပါနော်
အဲ့ဒါကြောင့်မအိုးရေတုံးရေခဲ့သလိုပဲကျွန်တော်တစ်ခုနဲ့တစ်ခုနဲ့မချိမိအောင်မတို့မိအောင်ဒီချာလေးကယူဆိုင်ပြီးတော့ရှင်းရပါတယ်အဲ့တော့ကျွန်တော်ဒီညဉ့်ညံ့တဲ့နေရာလေးတွေမှာဆိုတော့စုပ်တန်လေးတွေသုံးတယ်အလင်းလေးတွေလည်းကျွန်တော်တို့ဒီညဉ့်ညံ့ညာလေးဖြစ်အောင်လိုက်ပြီးတော့လုပ်ရပါတယ်ဒီနေရာကတော့ကျွန်တော်တို့ဒီအရေးကြီးအရေးကတော့ကျွန်တော်တို့ဒီ blender လေးနဲ့အသုံးပြုပြီးတော့ရှင်းရမှာပေါ့နော်အဲ့တော့ဒီပြားတဲ့သဘောမျိုးလေးဖြစ်တဲ့အတွက်ပါအပုံမှာလည်းကျွန်တော် original ပုံလေးလေးတင်ပေးထားတဲ့အတွက်ကျွန်တော်အလုံးရလိုက်မယ်လို့ထင်တယ်အဲ့တော့ဒီနေ့ကတော့ကျွန်တော်ဒီတိုင်းတာတဲ့အခါမှာဒီမြန်မာမှန်ချင်းနဲ့တိုင်းတာတဲ့နီးကိုကျွန်တော်ပြောပြပေးသွားတာပေါ့နော်တခုနဲ့တခုနဲ့တိုင်းတာချင်းချင်းတိုင်းတာတဲ့အချိန်မှာဟိုအရင်ကြီး perspective ကိုတုံးပြီးတော့ရေးရချက်ပေါ့နော်အခုလိုလွယ်လင်းတကူကျွန်တော်တို့တိုင်းသွားလို့ရတယ်ဆိုတဲ့နီးလေးကိုလည်းပြောပြရတယ်ဟိုနည်းကကျွန်တော်ပြောခဲ့သလို perspective နဲ့အတိအကျတိုင်းပြီးတော့လည်းရေးလို့ရတယ်ပေါ့နော်နောက်ထပ်တိုင်းနီးတစ်မျိုးရှိပါတယ်အဲ့ဒါကတော့လက်တွေ့ကြကြဒီ lesson ပြီးတော့ကျွန်တော်တို့တိုင်းနဲ့နီးစနစ်ဖြစ်ပါတယ်လက်တန်းတိုင်းနီးလို့ခေါ်တာပေါ့နော်ဒါကတော့မြန်မာတိုင်းနီးဖြစ်ပါတယ်ဟိုနေ့ကျွန်တော်တို့ပြောခဲ့ရတော့1.1 perspective ပေါ့နော်ဒီအတိအကျပြီးနေတဲ့တိုင်းပြီးတော့ရေးတဲ့ပုံစံမျိုးဖြစ်ပါတယ်နော်ရေးစွမ်းနည်းတွေကတော့အများကြီးပါမင်းဆွေတို့ကဒီကိုအစဉ်ပြေရနေရေးလို့ရပါတယ်အခုကကျွန်တော်လွယ်ကူရိုးရှင်းအောင်ဖြစ်တဲ့အတွက်အိုးလေးနဲ့ပြရပါနော်တကယ်ဆိုတကယ်တဘာဝမှာတော့တို့သစ်ပင်နေရှိမယ်ကျွန်တော်လူတွေရှိမယ်ကျွန်တော်ရှုခင်းတွေကိုဘယ်လိုတိုင်းတပ်ပြီးရေးမလဲဆိုရင်အဲ့တော့ perspective ပဲချပြီးကျွန်တော်တို့တိုင်းနေမယ်ဆိုရင်ဟိုကျွန်တော်တို့ဒီတပတ်နှစ်ပတ်လောက်ကြာသွားနိုင်တယ်ပေါ့နော်အဲ့တော့မြန်မာနဲ့ရေးရတဲ့အခါမျိုးတွေရှိပါတယ်အဲ့တော့ကိုကိုအစဉ်ပြေရနဲ့အသုံးပြုပြပါကိုအစဉ်ပြေရနဲ့လုပ်ပါเนาะဒီကတော့ပုံကောင်းတဲ့ပုံရလာဖို့အရေးကြီးပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီနေ့တချို့နေရာလေးတွေမှာကျွန်တော်တို့ AP လေးနဲ့လိုက်ပြီးတော့ညှိပေးရတယ်ပေါ့လူတို့ဘူးချော်လေးတွေလုပ်ပေးရတယ်ဒီခုတော့အိုးရဲ့ဒီခုံးနဲ့လုံးနဲ့သဘောလေးတွေကိုပေါ်လွင်အောင်လုပ်ပေးရတယ်ဒီခုနဲ့ဒီခုနဲ့ထိဆက်တဲ့နေရာလေးတွေမှာနည်းနည်းလေးမတိမတာရှင်းပေးရပါတယ်ဒါမှပုံလေးရပူပြီးတော့ကြွပြီးတော့အသက်ဝင်လာမှာဖြစ်ပါတယ်เนาะဒီလိုရေးနည်းတွေကတော့ကျွန်တော်တောက်လျှောက်ရေးပြနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ channel လေးမှာ view site ပြီးတော့ဝင်ကြည့်မယ်ဆိုရင်တော့အားလုံးသိလိမ့်မယ်ဆိုချင်ပါတယ်เนาะအဲဒီဒီခဲရင်းနီးတွေကိုကျွန်တော်လေ့လာခဲ့ရဆိုရင်၈နှစ်နဲ့၉နှစ်နေပါရှိပါပြီအဲ့တော့ခဲရင်းနီးကအဲ့လောက်လေးမှပဲကျွန်တော်တို့နားလည်လာတာဖြစ်ပါတယ်အဲ့တော့ message လို့ကကျွန်တော်ဒီကျွန်တော်ရဲ့နားလည်မှုမှာမူတည်ပြီးတော့ပို့ပြီးတော့ကောင်းမွန်အောင်လုပ်ကြပါလို့ကျွန်တော်ကအကြံဉာဏ်ပြုပါတယ်အဲ့တော့ပုံလေးတွေကိုလည်းတစ်ချက်လိုက်ကြည့်ပါเนาะကျွန်တော်ဘယ်လိုရေးသွားလဲဘယ်လိုခဲနိုင်ဖို့အသုံးပြုသွားလဲအဓိကတော့ဒီခဲပကြီးရေးတဲ့အခါမှာရေးကြီးဆုံးချက်ကတော့အရင်မဖြစ်ဘူးလေပြီးတော့ကျွန်တော်တို့တုံးမကြွသွားဘူးရေကတော့အရေးကြီးဆုံးဖြစ်တယ်ပြီးကြရင်အခြေခံဖောင်တွေပေါ့နော်အခြေခံဖောင်တွေနဲ့ပတ်သက်ပြီးတော့ခဲပကြီးတမမမဟုတ်ဘူးစီစေးရေစေးနော်ကျွန်တော်တို့ဒီ acrylic ဘာလို့မဆိုးအခြေခံကတော့ကျွန်တော်တို့နိုင်မှရမယ်ခဲပကြီးရေးမယ်ဆိုရင်လည်းလက်အဖိအဖို့အလျှော့ကိုတည်ထားပြီးတော့ရေးပြဖို့လိုပါတယ်အဲ့တော့ဒါလေးပုံလေးကပြီးလို့နေပါဖြစ်ပြီးဒါပေမဲ့ကျွန်တော်ဒီလိုအပ်တဲ့နေရာလေးတွေကိုပြင်ကျင်သေးတာဖြစ်တဲ့အတွက်ကျွန်တော်တို့လိုက်ပြန်မှာဖြစ်ပါတယ်เนาะဒါတခုနဲ့တခုနဲ့ရောမဲ့နောမဲ့နေရာတွေဒီမှာကျွန်တော်တို့ပြည်ရောရောလေးဖြစ်အောင်စုတလေးနဲ့လိုက်ပြီးတော့ညှိပေးရတယ်ဒါပြီးကန်ဒီလေးပေါ့နော်အဲလိုအပ်ရင်ကျွန်တော်တို့ဒီအလင်းလေးတွေဖောင်မယ်အလိုအပ်ရင်တုံးလေးတွေတင်မယ်ပေါ့နော်ကျွန်တော်အလင်းဖောက်တဲ့ဒီခဲပြက်လေးရတော့ electric eraser လေးကိုကျွန်တော်အများသောအားဖြင့်အသုံးပြုလေးရှိတယ်ဘာလို့လဲဆိုတော့အဲ့ကောင်လေးကရေးလို့လည်းကောင်းတယ်ပြီးကြတော့ဒီပြောင်းလဲပူပြောင်းတယ်ပေါ့နော်ဟုတ်ပြီနော်ဒီလောက်ဆိုရင်အားလုံးလည်းရလောက်ပြီလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီ now ရဲ့ video file လေးတွေကိုလည်းပါတင်ရမလဲဆိုတာကိုပြောပြပါကျွန်တော်လိုက်ပြီးတော့ဒီတက်နိုင်ဆိုစူးစမ်းပြီးတင်ပေးမယ်ပညာရမယ်ဘဝဥဒ္ဒရမယ် video file လေးတွေကိုပဲရွေးပြီးတော့တင်ပေးသွားမှာဖြစ်ပါတယ် channel လေးတွေကိုလည်း like and subscribe လုပ်ခဲ့ဖို့လည်းမမေ့ပါနဲ့အဲ့တော့ပုံလေးကိုဆက်သွားမယ်အဲကျွန်တော်တို့ဒီပုံလေးမှာတို့အလင်းအမောင်အရေးကလေးတွေအားကောင်းအောင်လို့ပုံရဲ့ original ပုံလေးကိုလည်းကြည့်ရတယ်လို့ကျွန်တော်တို့အလင်းလေးတွေကိုလည်းအဓိကထည့်ပေးရတယ်ပေါ့နော်အားလုံးပြီးပြီးတုံးနေတင်ပြီးသွားပြီမှာကျွန်တော်အလင်းတွေချဲရတော့အကောင်းဆုံးဖြစ်ပါတယ်အဲ့ဒါမှကျွန်တော်ပုံလေးရပို့ပြီးတော့လင်းတယ်လို့ခံစားရတယ်ချို့နေရာတွေရောကျွန်တော်တို့ဒီစုတ်တန်နဲ့လိုက်မရတယ်စုတ်တန်ကကျွန်တော်အခုဒီအပြင်မှာရေးနေတာဖြစ်တဲ့အတွက်စုတ်တန်မပါလာခဲ့ဘူးပေါ့နော်အဲ့တော့စုတ်တန်ဧရိယာကြီးနေရာတွေရောကျွန်တော်လက်ညှိုးနဲ့ပုတ်ပလိုက်တယ်ပေါ့နော်အဲ့ဒါလည်းဒီလက်ညှိုးနဲ့ပုတ်တယ်လည်းအချင်းတော့မသိပါနဲ့ကျွန်တော်တို့ဒီပုတ်တယ်ပေါ့နော်မဟုတ်လက်ညှိုးမှာအစီအေပြန်နေရပဲဖြစ်ဖြစ်ချွေးတွေပြန်နေရဆိုလဲပုံကပြတ်သွားနိုင်တယ်ပေါ့နော်โอเคနောက်တဲ့ဗီဒီယိုဖိုင်မှာပြန်လည်ဆုံတွေ့ရအောင်ခင်ဗျာ